ပကံပြေကြီးစီပင်ထွန်းကားနေတဲ့အချိန်ကနရပတိစီသူမင်းကြီးဟာမင်းဘူးခရိုင်ဘက်ကနေပကံပြေကိုမင်းကမ်းမင်းသားနဲ့ပြန်လာတဲ့လမ်းမှာတူးရင်တောင်တီပေါ်ခတ်တနားနေခဲ့တယ်။အဲ့ဒီအချိန်မှာမင်းကြီးကပကံလွင်းမြင်ကြီးကိုလှမ်းကြည့်လိုက်တော့ထူးဆန်းတဲ့အလင်းတန်းတစ်ခုကိုမြင်လိုက်ရတာပေါ့။အဲ့ဒီအလင်းတန်းဟာအယောင်အမျိုးမျိုးမဟုတ်ဘဲအလွန်တောက်ပတဲ့ပရင်ရောင်အလင်းတန်းကြီးဖြစ်ပြီးမြင်ကြီးထဲကနေကောင်းကင်ရံအထိထိုးတက်နေတာပါ။မင်းကြီးလည်းအံ့ဩသွားပြီးဒီအလင်းတန်းကဘာလဲဆိုတာထိကျန်တာနဲ့အလင်းထွက်ရာတောင်ပုတ်ငင်ရှိတဲ့နေရာကိုကိုယ်တိုင်ဆင်းလာခဲ့တယ်။တောင်ပုတ်နာရောက်လို့တူးဖော်ကြည့်လိုက်တဲ့အခါမှာတော့တကယ်ပဲတောက်ပလာတဲ့ပရင်လုံးကြီးတစ်လုံးကိုတွေ့လိုက်ရပါလေတော့။ဒါဟာနတ်လူတို့ကပေးတဲ့နမိတ်ကောင်းမဲလို့ယူဆပြီးမင်းကြီးကအဲ့ဒီနေရာမှာအလွန်ခမ်းနားလေဂူဖျားကြီးတဆူကိုတီထားဖို့အမိန့်ချမှတ်လိုက်တယ်။ဖျားကိုတီဆောက်တဲ့အခါမှာလဲအုတ်တစ်ချက်နဲ့တစ်ချက်အချီမြင်းတော်မဝဲနိုင်အောင်စိတ်ဆက်သေးချစွာစီခိုင်းပြီးနရန်တွေပေါ်မှာလဲကြောက်စစ်လက်ရတွေရှုံးလောက်အောင်လာတဲ့အင်္ဂဒေပန်းတော်တွေကိုထူးလုပ်စေခဲ့တယ်။ဘယင်းလုံးဤကိုထာပနာပိတ်တီထားတာကြောင့်ဖျားရဲ့ဘွဲတော်ကိုလည်းဆူလာမဏီလို့မြဲ့ခေါ်ခဲ့တာပေါ့။ဒီနေ့ခေတ်အထိပကံကိုရောက်ရင်ဆူလာမဏီဖျားရဲ့ခမ်းနားတဲ့ဘီထုကာလက်ရတွေနဲ့နရန်စည်းရေးပန်းချီတွေကိုဖူးမြော်နိုင်ပြီးမင်းကြီးမြင်ခဲ့တဲ့အလင်းတန်းကြီးတို့မဲ့ဒီဖျားဟာပကံမြေမှာတင့်တယ်စွာတည်ရှိနေစေဖြစ်ပါတော့တယ်။နောက်ထပ်တင်ဆက်ပြီးမှာကကတော့ပိုလင်ဖျားဖြစ်ပါတယ်။ပကံခိအလွန်ခန့်ညားထေဝါလာတော့ဘီထုကလက်ရတစ်ခုဖြစ်သည်ကတော့ပလင်ဖျားကြီးဟာမြန်မာရာဇဝင်တွင်တင်ငန်းစာယူဖွယ်ရာဇလန်တပုတ်အခီလ်တည်ရှိနေခဲ့ပါသည်။လွန်ခဲ့သောနှစ်ပေါင်း8လကျော်ခရစ်နှစ်စစ်မယာစုနောင်ပိုင်းတွင်ပကံနေပြည်တော်၌ဖုံးတကိုးကြီးမားလာသောနရပတိစီသူမင်းကြီးသည်နန်းဆန်စိုးစံလျက်ရှိရာမင်းကြီးသည်မိမိဖုံးလယုံနှင့်အာနာဇတ်ကိုအလွန်အမင်းယုံကြည်အားကိုးမိသည့်အလျောက်တနေ့တွင်မာမာနတ်များတက်ကြွလာကာမိမိသည်ရှေးဘိုးဘေးပင်မင်းအဆက်ဆက်တို့ထက်ပို၍ဖုံးတကိုးကြီးမြတ်သည်ဟုစိတ်တွဲ၌ကြံစီမိပြီးရိုင်းပြသောစကားများကိုဆိုမိလေသည်ထို့သောမိမိထက်ကြီးမြတ်သောအနန္တကွင်ဝင်လူကြီးမိဘဘိုးဘေးတို့အပေါ်ပြစ်မှားမိသောအကုသိုလ်ကံအကျိုးပေးကြောင်းမင်းကြီး၏မျက်စိနှကွင်းသည်ရုပ်ချေးပင်ကွယ်ဝါခဲ့ရာကပကံနန်းတော်ကြီးအတွင်မှောင်အသည့်ကျသွားခဲ့ရသည်ထိုအခါမင်းကြီးသည်မိမိ၏မှားယွင်းသောမာမာနအတွက်နောင်တကြီးစွာရရှိသွားပြီးပညာရှိအမှတ်များနှင့်ဆရာတော်များ၏အကြံပြုချက်အရမိမိပြစ်မှားခဲ့သောဘိုးဘေးပြည်ပြင်တို့၏ရုပ်တုများကိုထုလုပ်စေ၍မြင့်မြတ်သောပလင်ပေါ်တွင်တင်ကာရှိခိုးကြော့၍ဝန်ချတောင်းပန်ခဲ့သည်ထို့သောစိတ်ရင်းမှန်သင်ကြော့တောင်းပန်ပြီးသည့်ညင်းတပြိုင်နက်မင်းကြီး၏မျက်စိနှကွင်းသည်အံ့ဩဖွယ်ရာပြန်လဲလင်းဝင်းလာခဲ့သည်ထို့သောဘိုးဘေးများအားပလင်ပေါ်တင်၍ကြော့ရာအရက်တွင်အမှတ်တရဖြစ်စေရန်အတွက်ဖျားတဆူတီထားကိုးွယ်ရန်အမိန်တော်မှတ်ခဲ့ရမှကြော့ပလင်ဟူသောအမည်သည်တမိုင်းတွင်ထင်ရှားလာခဲ့ခြင်းဖြစ်သည်ဤဖျားကြီးကိုနရပတိစီသူမင်းကြီးကအေဒီ1203ခုနှစ်တွင်စတင်အုတ်မြစ်ချတီဆောက်ခဲ့တော်လေမင်းကြီးလက်ထက်တွင်ပြီးစီးခြင်းမရှိခဲ့ပေသားတော်ထီးလုံမင်းလို့ခေါ်နန်တောင်းဝါမင်းလက်ထက်အေဒီ1228ခုနှစ်တွင်မှလုံးဝအုပ်စုံပြီးမြောက်အောင်မြင်ခဲ့သည်ကြောပလင်ဖျားသည်ပကံတွင်တပ်ပြညုဖျားပြီးလင်180ညပေခွဲခန့်ထင်းဒုတိယအငင်ဆုံးဖျားဖြစ်ပြီးအထက်နှစ်ထပ်ပါရှိသောခန့်ညားလာသည့်ဂူဖျားကြီးအဖြစ်ယနေ့တိုင်ပကံမြေတွင်ခိုင်ခန့်စွာတည်ရှိနေကလူသားတို့အနေနှင့်မိမြပင်ဖုံးမိနေလာတောက်ပါစေကမူမိမိအရင်မိနှင့်လူကြီးမိဝတို့အပေါ်မန်မာနမထားပဲရိုသေလေးစားရမည်ဟုသောတတိပေးချက်ကိုတမိုင်းအထောက်ထားအဖြစ်ဖော်ပြနေခြင်းဖြစ်ပါသည်အားလုံးကိုယ်စိတ်နှဖျားကျမ်းမာကြပါစေ။